ကရင်အမျိုးသားလူမျိုးရေးတက်မတော်တက်မဟာငါးနေမြေကမမောင်းမျိုးတွင်စစ်စင်ရေးကုကဲမှုဌာနချုပ်အကျန်းဖက်စာကရှစ်တက်မမှုအပါအဝင်အကျန်းဖက်စစ်ကောင်စီတက်ဖွဲ့ဝင်တချို့မိုင်းခွဲတိုက်ခိုက်ခံလိုက်ရတယ်လို့သိရှိရပါတယ်တိုက်ခိုက်ခံရသည့်အကျန်းဖက်တက်မှုဆိုင်မင်းလိုင်အပါအဝင်၅ဦးမှာပြင်းထန်တဲ့ဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါရယ်အဆိုပါနယ်မြေခံတော်လှန်ရေးရဲဘော်ကကမမောင်းမှာရှိတဲ့ဗျူဟာကုန်းနဲ့ကိုနဝင်းကြားမှာမိုင်းဆွဲခံထိတယ်အပြင်ထွက်လို့မိုင်းခွဲခံထိတာအကျန်းဖက်စားကရှစ်တက်မမှုဆိုင်မင်းလိုင်အပါအဝင်၅ယောက်မှာတွားလုတဲ့ရဲဘော်တွေပြောပြချက်အရကမမောင်းဗျူဟာမှာရောက်လာတဲ့စကားကရှစ်တက်မှုဆိုင်မင်းလိုင်တည်ဆုံးတယ်လို့လည်းပြောတယ်အကျန်းဖက်စကားကရှစ်တက်မမူ remove မိုင်းဖြင့်ခွဲခံထိပြီးအကျန်းဖက်စစ်ကောင်စီတပ်သားတယောက်တည်းလို့မေလ3ရက်နေ့ကအတူပါချလိုက်ပြီးမေလ4ရက်နေ့မှာလည်းတက်မမူတည်ဆုံးပြီးအတူပါချဖို့စီစဉ်တယ်လို့ဒေသခံများကကရင်အမျိုးသားလွတ်မြောက်ရေးတက်မတော်တက်မဟာငါနေမြေခံတည်ရင်းမြစ်တစ်ခုကလည်းပြောပါတယ်အကျန်းဖက်စကားကရှစ်တက်မမူဆိုင်းမင်းလိုင်သည်ကမမောင်းဖြူဟာတို့ရောက်ရှိလာသောတက်မမူဖြစ်တယ်လို့သိရှိရသည်ကမမောင်းမျိုးတွင်အကျန်းဖက်စစ်ကောင်စီတက်မမှုနှင့်အတူတပ်သားတချို့မိုင်းခွဲတိုက်ခိုက်ခံရပြီးနောက်ကမမောင်းမျိုးအဝင်ထွက်ကိုတင်းကျပ်ပြီးစစ်ဆေးမှုများလှုပ်ဆောင်ရရှိတယ်လို့သိရှိရသည်ကရင်ပြည်နယ်ဒေါနာတောင်သို့စစ်ကြောင်းထိုးလာသောအကျန်းဖက်စစ်ကောင်စီအောင်စေရစစ်ကြောင်းများအားတိုက်ခိုက်ရာဗိုလ်ကြီးတအူးအပါအဝင်ဆယ်နှစ်ဦးသေဆုံးကြောင်းကြားဖြူစစ်ကြောင်းကသတင်းထုတ်ပြန်သည်နိုင်ငံတော်အစ်စ်အနေဖြင့်ဒေါ်လာတောင်သို့စစ်ကြောင်းထိုးလာသောအောင်စေရစစ်ကြောင်းများအားမေလ3ရက်တွင်တောင်ပိုင်းတိုင်းစစ်ဒေသအမှတ်30တပြူဟာလက်အောက်ခံကြားဖြူစစ်ကြောင်းနှင့်ငကားဖြူစစ်ကြောင်းတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဟုဆိုသည်တိုက်ခိုက်မှုကြောင့်အောင်စေရစစ်ကြောင်းမှဗိုလ်ကြီးတအူးအပါအဝင်အကျန်းဖက်စစ်ကောင်စီတပ်သား12ဦးသေဆုံးပြီး18ဦးထပ်မံဒဏ်ရာရခဲ့သည်ဟုကြားဖြူစစ်ကြောင်းကဆိုသည်ထို့အပြင်ပြည်သူ့ကာကွယ်ရေးတပ်မတော်သားများကစစ်ကောင်စီ၏ထိုးစစ်အားအစွမ်းကုန်ခုခံတော်လှန်တိုက်ခိုက်လျက်ရှိရာမိဘပြည်သူများအနေဖြင့်ဘေးအန္တရာယ်ကင်းရှင်းရာအရက်တွင်သတိပြုနေထိုင်ကြရန်ကြားဖြူစစ်ကြောင်းကမြစ်တာရက်ခံထားသည်အောင်စေရစစ်ကြောင်းမှစကားက12လက်အောက်ခံစစ်ကောင်စီတပ်သား3ဦးလက်နက်နှင့်အတူအလင်းဝင်လာကြောင်းတောင်ပိုင်းတိုင်းအမှတ်30တပြူဟာလက်အောက်ခံကြားဖြူစစ်ကြောင်းမှဒုစစ်ကြောင်းမူပုံမှုကြော်ဟင်းကပြောသည်ထို့အပြင်ဒေါ်လာတောင်ပေါ်၌မေလ3ရက်ကတိုက်ပွဲအတွင်အကျန်းဖက်စစ်ကောင်စီ၏အောင်စေရစစ်ကြောင်းမှတပ်မ55လက်အောက်ခံခလရ64ရာယီတရင်မှုပုံမှုတန့်စော်ဝင်းတည်ဆုံးပြီးအောင်စေရစစ်ကြောင်းအထိနာနေသည်ဟုကရင်စစ်ရေးတရင်ရင်းမြစ်ကပြောသည်ထို့အပြင်အကျန်းဖက်စစ်ကောင်စီ၏နိုင်ငံတော်စစ်စင်ရေးအဖြစ်သတ်မှတ်ထားသည့်အောင်စေရစစ်ကြောင်းအားထက်မှန်အင်အားဖြည့်ရန်တက်မ89ကိုလွတ်ထားသည်ဟုသတင်းရရှိကြောင်းကရင်စစ်ရေးတရင်ရင်းမြစ်ကပြောသည်အင်အားကနေတိုင်းတိုးပေးနေတဲ့သဘောရှိတယ်အောင်စေရစစ်ကြောင်းအားတက်မ44နှင့်55တို့ဖြင့်ခြိတက်စစ်ကြောင်းထိုးနေရာလက်အောက်ခံတရင်အချို့လည်းပါရှိပြီးယခုတက်မ89ကိုထက်မှန်အင်အားဖြည့်တင်းခြင်းဟုဆိုသည်တိုက်ခိုက်မှုကြောင့်အောင်စေရစစ်ကြောင်းထိခိုက်မှုများပြီးရရှိသောရုပ်လောင်းများတွင်တက်မ55တစိမ့်များအများစုတွေ့ရ၍တက်မ55တခုလုံးအင်အားသုံးလာခြင်းဟုစစ်မျက်နှာပြင်ရှိအမည်မဖော်လိုသည့်တော်လန်ရေးရဲဘော်တဦးကပြောထားသည်မြဝတီမြို့သို့လာသည်ဆိုသောအကျန်းဖက်စစ်ကောင်စီ၏အောင်စေရစစ်ကြောင်းနှင့်တော်လန်ရေးပူးပေါင်းတပ်များဒေါနာတောင်ပေါ်၌နေ့စုထိတွေ့တိုက်ပွဲဖြစ်ပွားနေသည်အောင်စေရစစ်ကြောင်းသည်လက်ရှိတွင်ဒေါနာတောင်ပေါ်ရှိတောနောရေတခွန်အကျော်တွင်ရောက်ရှိနေသည်ဟုသတင်းရင်းမြစ်ကပြောသည်ကော့ကရိတ်မြို့အနီးရှိရွာတစ်ကျေးရွာတွင်အင်ဂျီစုစုပေါင်း60တာရှိပြီးအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကကျေးရွာအတွင်းရှိနေအိမ်များကိုဝင်ရောက်မိရှို့ရာတွင်စစ်ဘေးတိမ်းရှောင်နေရသည့်ပြည်သူနေအိမ်စုစုပေါင်း9လုံးမီးလောင်ပျက်စီးခဲ့သည်ကြောင်းသိရသည်လက်ရှိတွင်အကျန်းဖက်စစ်ကောင်စီပြန်လည်ထိန်းချုပ်ထားသည့်ကော့ကရိတ်မြို့သို့ပြန်လည်နေထိုင်ရန်ဒေသခံများအားဖိတ်ခေါ်ထားတော်လဲအများစုမှာလုံခြုံရေးအခြေအနေကြောင့်ပြန်မနေရကြသည်ကြောင့်ကော့ကရိတ်မြို့ခံများထံမှသိရသည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ရှိရွာတစ်ကျေးရွာတွင်တပ်ဆွဲထားသောအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များ၏ဒရုန်းဘုံဒီယန်တန်းကျချမှုကြောင့်ယမန်နေ့ဒေသခံပိုင်းခြံတစ်ခုအတွင်းသို့ကြားရောက်ပောက်ကွဲ၍စိတ်ဆက်ကောင်းတည်ဆုံးခဲ့ကြောင်းဒေသခံများကပြောသည်
ชาวเต็กเจียวอัดเรื่องวิญญาณตัวสุดท้ายที่อาจารย์พัศกังสีเต็มมาเสียงดีดังไม่กลัวเฉยใส่เต็มมาอาเสียงอาจจะพูดวิญญาณพิจารณ์เจียวอัดเรื่องวิญญาณตัวสุดที่อีบริลล่าเสียงตรงยันนิสัตย์เต็มบีนิมิวไม่มีทางเจียมยากูพิโรเลียสีจังตอนนี้จะพูดมาเปลี่ยนใจดังวิญญาณตัวอุกาเปลี่ยนดีอาจารย์พัศกังสีเสียงตัวสุดท้ายนิมิวไม่รู้จะได้ทางไหน จะนอนรู้เหตุผลเดียวที่เราเปลี่ยนตัวเลยในอินวิเล่มิชูรารีลงนี่เลยตัวก็ในอินวิโกมิชูเรจางยิงก็ตัวจะสวยทารีนี่ก็ในจีบีนี่ก็คุ้นเนี่ยกวนี่เรอินุสุยนชูไลเดฮูที่ตาขันก็เปลี่ยนดีที่ตาขันตัวก็สิดูก็เช่นเนี่ยมาเปลี่ยนไอเดเชิงโบเอริมาทรงบงดีเนี่ยเจ้าชาราเสกังลงตีตัวเลย ไอ้เรื่องพัสดุก็อยู่อะไรมาสบายจะสวยกันเลยก็นี่ร้านลูลูปงเจรารีลูกเด้ที่นี่มันน่ะที่ตอนนี้ผู้บริโภคและนักจีรีเนี่ยเรียนเนี่ยจะเข้าลับจิตใจหูที่ตาขันก็เปลี่ยนดีย้าวเรียนอยู่เนี่ยช่วยกู้ดีตาด้วยออนไลน์ลูกไก่ในจ่าดีในเงินจ่าตาสูบบังจะต้องเว้นเจ้าที่สี่เนี่ยบีที่เบสอาทุกเปลี่ยนบีน่าไปอยู่ในด้วยมาทุกความดูมีสี่เนี่ยบีพิจารณ์กันเนี่ยจะส่งจะก็เปลี่ยนสูดี ออนไลน์ลงเงินลงกันดีในเงินจ้าตามยาทุกความเปลี่ยนที่เบสอาทุกเปลี่ยนไรตัวเลยยาวรีมิวยาวเพชรช่วยกู้กู้มิวเรมจ้าเพียงออนไลน์เว่ยเลยลงเงินยาเปลี่ยนเลยเลยไปยันรูดเต็มยาทั้งแมนคอยอยู่มุมยาพิโรนี่ตัวเลยเช่นพี่เนี่ยบ้างมาลงเงินเสียเดียวในเงินตาชอบเปลี่ยนเลยวิญญาณลาสีดีหูที่ตาขันยากับเปลี่ยนสูจัดดี กินปีเนี่ยมีเรื่องอยู่ในที่ตาตัวไว้เนี่ยช่วยกู้กู้เอาไว้ออนไลน์ลงเงินลูกไก่ในจ้าดีในเงินจ้าตามยาอันนี้เพี้ยเอาตัวว่าละกงน่าสงทารีมีมีหลายอย่างแล้วได้ทุกความไปใจเย็นกินเนี่ยจ้าส่งจักรมีละตรงเย็ดที่เบสอาทุกเปลี่ยนไรดีสู้ว่าที่เบสอาจริงอาจจะด้วยแต่ไม่ยึดเท่าจรวงเย็นในทางตัวในเงินจ้าตามยาด้วยสิบาทก็กินปีเนี่ยในจ้าส่งจักรเพื่อมาที่เอาส่วนเยี่ยวจะไปจริงขยันมีหูยี่ตาพบยาท้าตัวเลยมีในเงินตัวเปลี่ยนเลยในท
ကျွန်တော်တို့ရဲ့အပိုင်းနဲ့ပတ်သက်ပြီးကြတော့သူတို့အတွက်လည်းပြန်ကြည့်ပေးရမယ်။တချို့သူတွေကသူတို့နိုင်ငံကိုပြန်နေဖို့အဆင်မပြေတဲ့သူတွေလည်းရှိတယ်။သူတို့ကကိုယ့်ရဲ့နေရာမှာနေလို့မရတော့အခြားနေရာမှာနေဖို့အတွက်လည်းကြည့်ပေးရတယ်။အနည်းဆက်ဆုံးထိုင်းနိုင်ငံမှာပဲဖြစ်ဖြစ်နေလို့ရအောင်စီစဉ်ပေးရမှာပေါ့နော်။ခုကိုမှုစောတင်ဝင်းကစပြောသည်။ ထိုင်းမြန်မာနယ်စပ်မြောက်ရီမြို့နယ်ပါဝင်ရွှေကိုကိုဒေသအတွင်းရှိအွန်လိုင်းငွေကြေးလိမ်လည်လုပ်ငန်းလုပ်ကိုင်နေကြသည့်နိုင်ငံသားများအနေဖြင့်မေလတရနေ့မှစတင်ပြီးအောက်တိုဘာလ3ရက်နေ့နောက်ဆုံးထားကမိမိနေထိုင်ရာနေရာမှတဆင့်လာရလန်အတိုင်းထွက်ခွာပေးရမည်ဖြစ်ကြောင်းကရင်နယ်ခြားဆောင်တက်တဲ့နှင့်ဖြူဟာမှုပုံမှုစောတင်ဝင်းကပြောသည်စာထုတ်တာကငါးလအတွင်းထွက်ခွာဖို့အမိန့်ထုတ်တာဟုတ်တယ
ကျွန်တော်တို့ကိုလည်းပြည်သူတွေကတော်တော်ပြောကြတယ်အဲ့ဒါကြောင့်ဒီအွန်လိုင်းနဲ့ပတ်သက်ပြီးရှင်းလင်းခြင်းလို့စာထုတ်ရတာဖြစ်တယ်အခုကတော့ငါးလပိုင်းတရနေ့ကစပြီးထွက်ခွာပေးရမှာဖြစ်တယ်တရဝင်လာနေတဲ့သူတွေရောတရားမဝင်လာတဲ့သူတွေရောထွက်သွားပေးရမယ်ဟုသိရသည် ထိုင်းမြန်မာနယ်စပ်တလျှောက်ရှိအွန်လိုင်းငွေလိမ်လုပ်ငန်းနှင့်ကာစီနိုလောင်းကစားရုံများအများဆုံးရှိသည့်ရွှေကုတ်ကိုနှင့်အင်ဂျင်မြိုင်စသည့်နေရာများကိုပြီးခဲ့သည့်2024ခုနှစ်ဇွန်လ6ရက်နေ့တွင်ထိုင်းနိုင်ငံဘက်ချမ်းမှရေစစ်တပ်အားဖြတ်တောက်လိုက်ခြင်းကြောင့်ထိုနေရာတွင်အလုပ်ကိုင်နေပါလာပြီးလုပ်ငန်းတချို့လည်းရပ်တန့်ခဲ့ရသည်ကရင်ပြည်နယ်မြောက်ရီမြို့မြောက်ဘက်ရှိရွှေကုတ်ကိုမြို့
ကျောင်းမှာထောက်ပံ့ခြင်းဟုဆိုကမြို့ကန်ပြည်သူများထံငွေကြေးကောက်ခံနေကြောင်းမြို့ကန်တအူးကပြောသည်။တုံးနှစ်ပြည့်စစ်သားများအတွက်ထောက်ပံ့ခြင်းအပြင်တရုတ်ဆိုင်အတွင်အလုပ်လုပ်ကိုင်သူများ၏လောက်ခလာစာများကိုလည်းဖြည့်ယူမှုများလုပ်ဆောင်နေကြောင်းရွှေကုတ်ကိုတို့ရွှေပြောင်းလုပ်လုပ်ကိုင်သူတအူးကပြောသည်။ နေကြာဆောင်တဲ့တမညာနဲ့ရက်ွက်လူကြီးများသည်တုံးနှစ်ပြည့်စစ်သားများအတွက်ထောက်ပံ့ခြင်းဟုပြောဆိုကဒေသခံပြည်သူများနှင့်ရွှေပြောင်းလာရောက်အလုပ်လုပ်ကိုင်နေသူများထံမှနေတအိမ်လျှင်ဘန်းငွေတထောင်ကောက်ခံကြောင်းအမည်မဖော်လိုသူရွှေကုတ်ကိုမြို့ခံတအူးကယခုလိုပြောသည်။
สตาร์เจอร์เดียนี่ก็สาบีถ้าเขาเปลี่ยนไปเขาเย็นนี่น่าสงสัยไหมแต่ทางไปอะไรต้องเลี้ยงสตาร์เรียด้วยเท่าปันจิโร่เปล่าเลยเราเลยไม่ใช่หรอจะมารู้ดีจะขาไปหมดเสียไม่เปลี่ยวสตาร์เลยไปเลยเยาวนเนี่ยต้นนั่นด้วยหรอรวยท่าเรือหูตียาดีช่วยกู้กู้มีเอาเงินกู้ไปแก้ดีเอเปล่าเนี่ยเสียงอายันนี่มาสายเนี่ยจะส่งแต่ผู้มีพี่ดึงจะกันแต่ทับีมีบ่อยกว่าด้วยสิที่ตาขันยากูตาเปลี่ยนทัวร์ตัวละคนผิวท่าจะมีขันยากะเยอะส
ကျွန်တော်တို့ရဲ့ဝင်ရောက်လာနေကြောင်းလုပ်ငန်းရှင်တယုတ်နိုင်ငံသားအချို့ပြန်လည်ဝင်ရောက်လာနေကြောင်းလုပ်ငန်းနှင့်နှိစက်သူများကအတည်ပြုပြောဆိုထားသည်။ ထို့သို့ငွေကြေးလိုက်လံကောက်ခံရာတွင်ငွေကြေးမထည့်ဝင်နိုင်သူများကိုစစ်မှုထမ်းရမည်ဟုလည်းချင်းချောက်ပြောဆိုမှုများလုပ်ဆောင်နေကြောင်းမြို့ခံများကပြောဆိုတော်လဲအဆိုပါငွေကြေးကောက်ခံမှုနှင့်ပတ်သက်၍တက်ဆိုင်ရာနေချားဆောင်တဲ့တာဝန်ရှိသူများအားဆက်တွယ်မေးမြန်း၍မရရှိသေးပေ တေယုတ်အခုကအခြေခံအလုပ်သမားတွေကအစလစာဖြတ်တယ်။ကွန်ပျူတာသမားတွေက2000ပေးရတယ်။စိုက်ပျိုးရေးနဲ့တန်ရှင်းရေးသမားတွေစီကလည်းဖြတ်သေးတယ်။ အပြေလုံးကြုံရေးဆိုဆက်ကြေးကောက်တဲဟုသိရသည်။စကောင်စီတက်မှ KNU ကရင်အမျိုးသားအစည်းအရုံးမုံမြို့နယ်ထိန်းချုပ်နယ်မြေတွင်းရှိကျေးရွာများသို့လေယာဉ်ဖြင့်လာရောက်ပစ်ခတ်ရာလူနေအိမ်ဆက်၅လုံးနှင့်ဖုံးကြီးကြောင်တလုံးပျက်စီးပြီးဖုံးကြီးတစ်ပါးထိခိုက်ဒဏ်ရာရမေလ9ရက်2024ခုနှစ် KNU ဘဟုတတင်KNU ကရင်အမျိုးသားအစည်းအရုံးညောင်လေးပင်ခရိုင်မုံမြို့နယ်ထိန်းချုပ်နယ်မြေတွင်းရှိကျေးရွာများသို့2024ခုနှစ်မေလ10ရက်နေ့နံနက်ပိုင်းအချိန်တွင်အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်မှဇက်တိုက်လေယာဉ်ဖြင့်၄ကြိမ်တိုင်တိုင်လာရောက်ပစ်ခတ်မှုကြောင့်လူနေအိမ်ဆက်9လုံးနှင့်ဖုံးကြီးကြောင်တလုံးထိခိုက်ပျက်စီးပြီးဖုံးကြီးတစ်ပါးထိခိုက်ဒဏ်ရာရရှိခဲ့သည်။ 2024ခုနှစ်မေလ10ရက်နေ့နံနက်ပိုင်းအချိန်တွင်အာနာသိန်းစစ်ကောင်စီတပ်မှဇက်တိုက်လေယာဉ်မျိုးအစားဘုံသီးပေါင်900ဖြင့် KNU မုံမြို့နယ်ထိန်းချုပ်နယ်မြေတွင်နံနက်မုံကြီးနေကျေးရွာတွင်တကြိမ်ကွီးတူခေါ်ကျေးရွာအနီးတွင်တကြိမ်နှင့်တဝအချိန်၌ထိခင်းထားကျေးရွာတကြိမ်ပစ်ခတ်ခဲ့ပြီးလူနေအိမ်များထိခိုက်ပျက်စီးခဲ့သည်။ ထို့ပြင်အာနာသိန်းကျန်းဖက်စစ်ကောင်စီတပ်မှလေယာဉ်ဖြင့်ပစ်ခတ်ခဲ့သည့်ဖြင့်ဖုံးကြီးကြောင်တကြောင်ပျက်စီးခဲ့ရပြီးဖုံးကြီးတစ်ပါးထိခိုက်ဒဏ်ရာရရှိခဲ့သည်။ယနေ့နံနက်ပိုင်းတွင်အကျန်းဖက်စစ်ကောင်စီလေတပ်ကဘုံကျေးလေယာဉ်ဖြင့်မြဝတီကြောက်တောင်အတွင်ကွင်းကလေးထီမူထကျေးရွာများဘက်နှင့် အာရှလန်တစ်ဒေါနာတောင်ကျောဘက်ကိုဘုံသီးချတိုက်ခိုက်မှုများပြုလုပ်ပြီးမြဝတီတင်ငန်းကြီးနောင်စစ်ဖြူဟာစခန်းပြန်လည်သိမ်းပိုက်နိုင်ရန်စစ်စင်တိုက်ခိုက်မှုများအရှိန်နှင့်လှုပ်ဆောင်နေကြောင်းစစ်မြေပြင်တွင်ရင်းမြစ်များ၏ပြောဆိုချက်အရသိရသည်။ကော့ကရိတ်မြဝတီလမ်းပိုင်းနှစ်ခုဖြစ်သောအာရှလန်တစ်နှင့်ဒေါနာရောင်လမ်းဟောင်းနေရာများမှမြဝတီမြို့သို့ စစ်ကူစစ်စင်ရေးပို့လာသည့်အကျန်းဖက်စစ်ကောင်စီတပ်များအားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များကြားဖြတ်တိုက်ခိုက်နေသည့်အတွက်အကြအဆုံးများနေပြီးထွက်ပြေးခိုလုံလာသူများရှိနေကြောင်းစစ်မြေပြင်သတင်းရင်းမြစ်များကပြောသည်။ကျေးရွာကျမ်းမာရေးလုပ်သားတအူးက မနေ့ကညနေ6နာရီလောက်မှာစစ်တပ်လက်နက်ကြီးရန်ကုန်ကျေးရွာစော်ဟဲအုပ်စုကဒေသခံနေအိမ်ပေါ်စစ်တပ်ပစ်တဲ့လက်နက်ကြီးကြားပေါက်လို့မိသားစုသုံးဦးမှာအမျိုးသမီးတယောက်ဆုံးနေ။နောက်ထပ်ရန်ကုန်ကျေးရွာမီချောင်းအင်းဘတ်မှာဒေသခံတယောက်ကိုစစ်တပ်ကပစ်တက်သွားတာရှိရဲဟုပြောသည်။ထို့သို့အကျန်းဖက်စစ်တပ်စစ်ကြောင်းကအင်အားတိုးနေစဉ်တိုက်ခိုက်မှုအတွင်နှစ်ဖက်ထိခိုက်ကြဆုံးမှုရှိနေပြီးတိ
ခုရပိုင်းတွင်အကျန်းဖက်စစ်ကောင်စီတပ်ကတပ်မ55အပြင်တပ်မ89လက်အောက်ခံတပ်ရင်းများအားဖားအံမျိုးပတ်မှကုန်တင်ကားအရတားကားများဖြင့်ကော့ဂရိတ်ဒေသအတွင်းသို့စစ်ကူပို့ဆောင်မှုများအစဉ်မပြတ်ရှိနေသည်ဟုစစ်မြေပြင်သတင်းရင်းမြစ်များကပြောသည်အဆိုပါတပ်မစစ်ကြောင်းများမှဒေသခံကျေးရွာများဘက်လက်နက်ကြီးပစ်ခတ်မှုများလှုံ့ဆော်သောကြောင့်ဒေသခံရွာသားများထိခိုက်ဒေဆုံးမှုရှိနေကြောင်းကျေးရွာကျန်းမာရေးစောင့်ရှောက်ရေးလုပ်သားများပြောစကားအရသိရသည်ဒီရက်ထဲမှာပွဲကြီးပဲတိုက်နေရတာလမ်းဟောင်းဘက်မှာတကြောင်တက်တယ်အာရှလမ်းဘက်မှာတကြောင်တက်တယ်မြဝတီဘက်ကိုပေါ့သူတို့အကျန်းဖက်စစ်တပ်တွေတော်တော်ကြတယ်
ထင်ရရတာလည်းများတယ်မနေ့ကကော့ကရိတ်နေရ33ရောက်တနက်3လနဲ့ပြေးလာပြီးကရင်အဖွဲ့ဘက်လာဝင်တယ်တခြားပြေးနေတာတွေလည်းရှိနေတယ်နေရင်ဘုံကျဲရာကတော့နေတိုင်းမဲ့ကိုဘက်ကရဲဘော်တွေလည်းထိကြတာရှိတယ်ခုကရင်မြို့သားလူမျိုးကြီးတက်မလို့စစ်ကြောင်းတရင်ရင်းမြစ်ကပြောသည်